ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့မဟာလာဤပြည်သူစစ်မှုထံဥပဒေကြောင့်နေဆက်ပြည်လျာရသူများနှင့်ပြည်ရလာလုပ်ကြသူများသိစေရန်တဲ့ပြောပြပါပြီ။မင်္ဂလာပါရှင်အခုကြောင်ရံနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ပါလို့နော်နှုတ်ခွန်းဆက်ပါတယ်အားလုံးကျွန်တော်တို့ဒီရက်ပိုင်းနေရာတော့နည်းနည်းလိုက်လွင့်ပြီးတော့နော်ကျွန်တော်တို့ပြည်သူလုံဆော်ဖို့အတိပေးဖို့ပေါ့နော်ကျွန်တော်တို့လိုအပ်တာလေးတွေလည်းသတိပေးဖို့ပေါ့အဲ့ဒါလေးတွေကကျွန်တော်တို့ကလိုက်လွင့်နေရတယ်ပေါ့လေနော်အဲ့တော့ဒီနေ့ကျွန်တော်လိုက်လွင့်ရတဲ့အကြောင်းအရာကတော့အခုဒါကျွန်တော်တို့ဒီရက်ပိုင်းမှာဖြစ်နေတဲ့နော်စစ်မှုထမ်းမတရားတဲ့အမိအာဏာဆိုတဲ့ဘဝနေအကြောင်းပြပြီးတော့နောက်ဆက်တွဲကိစ္စလေးတွေပေါ့လေနော်အဲ့ဒါလေးတွေဘဝနေကျွန်တော်တို့လိုက်လွင့်ရတာဖြစ်ပါတယ်နော်အဲ့တော့အခုဆိုလို့ရှိရင်ဒါကျွန်တော်တို့ပြည်သူလူထုကနေ့စဉ်နဲ့အမျှပေါ့စစ်ခွေးတော့မလုပ်ဘူးเนาะစစ်ခွေးတော့မလုပ်ဘူးတော်လိုင်းရေးပဲလုပ်မယ်စစ်ခွေးတော့မလုပ်ဘူး PDF ပဲလုပ်မယ်ဆိုတော့အားလေးတွေဖြစ်လာပါတယ်เนาะအဲ့လိုပဲပေါ့เนาะအဲ့ဒီလိုပဲအော်ဒီတိုင်းပြည်မှာဖြစ်နေတဲ့အခြေအနေတွေပေါ်မူတည်ပြီးတော့เนาะဆရာနာရှင်ကိုတော်လန်ဖို့တော့မစင်စားပဲနဲ့เนาะဖြစ်လာတဲ့အခြေအနေပေါ်မူတည်ပြီးတော့အားငါတို့တော့နေဆက်ကိုထွက်မယ်နော်နေဇာကနေပြီးတော့ဟိုတတိယနိုင်ငံတွေကိုခိုးလို့ရအောင်သွားမယ်ဆိုတော့เนาะဒီထွက်ပြေးရေးမူဝါဒသမားတွေအချောင်းသမားဝါဒတွေလည်းပေါ်လာတယ်เนาะပေါ်လာပြီးတော့အခုကျွန်တော်တို့ဒီဘက်နိုင်ငံပေါ့ဗျာเนาะထိုင်းနိုင်ငံနဲ့မဲဆောက်နဲ့ထိုင်းနိုင်ငံနဲ့မှာရှိတဲ့လူတွေစီကိုဖုံးကောတွေမနေ့ကဆိုရင်ဝင်တယ်ဖုံးကောတွေအများကြီးဝင်တယ်ပေါ့เนาะဒါဟလာဒီကျွန်တော်တို့နေဇာလာခြင်းကြတယ်ငါတို့တော့မဖြစ်ဘူးလာမရတော့မယ်နော်ဆိုပြီးတော့ဖုန်းကောတွေဝင်တယ်ဘယ်လိုလာမလဲဘယ်မှာနေရမလဲဘာလို့ရမလဲအဲ့လိုတွေဖုန်းကောတွေအများကြီးဝင်လာတယ်ဗျာနော်အဲ့တော့အဲ့ဒီအခုဆိုရင်လေးလာကြီးတော့ကျွန်တော်တော့ဗျာမင်းရတော့ကျွန်တော်တော့ချမယ်ဗျာ PDF ဝင်မယ်ဗျာတော်လာမယ်ဗျာလို့ဆိုပြီးလာခြင်းတဲ့လူထက်နော်လက်တလောဒီစစ်မှုမထမ်းမနေရဆိုပြီးတော့တိန့်ဆောင်ရပြီးရောနော်လာခြင်းတဲ့လူကများနေတယ်နောက်တချို့လူတွေကြတော့လေအာတတရားနိုင်ငံသွားမယ်ဒုက္ခသည်ရှောက်လို့မိသေးလားဒုက္ခသည်ဘယ်လိုရှောက်လို့ရမလဲနော်အမေရိကသွားလို့ရလားဟိုအော်စီသွားလို့ရလားအဲ့လိုမျိုးတွေပေါ့နော်အဲ့လိုမျိုးတွေနဲ့ဆက်သွယ်လာတဲ့လူတွေကလည်းများလာတယ်ဒီတော့ဗျာနော်အခုကျွန်တော်လိုက်လို့နော်ဒီ sharing လေးလုပ်ပေးပါဗျာနော် sharing လုပ်ပေးပါအထူးသဖြင့်ဒီပြည်တွင်းကလူတွေပေါ့နော်ပြည်တွင်းကလူတွေစီကို sharing လုပ်ပေးပါဒီအခုကျွန်တော်လွှင့်တဲ့ like လေးကိုစေအာနာရှင်ရဲ့မတရားတဲ့အမိအာနာကြောင့်เนาะစေအာနာရှင်ကိုစန့်ကျင်တော်လှန်လူလို့ဒီဘက်ကိုလာမယ်ဆိုရင်တော့လာပါเนาะကျွန်တော်တို့ကြိုးစားပါမယ်နေရာချထားနိုင်ပါမယ်ဒုက္ခတရားတွေကိုအတူတူရုန်းကန်နိုင်အောင်ကျွန်တော်တို့ကြိုးစားပါမယ်ရှိနေတဲ့ PDF ရဲဘော်တွေနဲ့ထတ်တူကျွေးမွေးနိုင်အောင်ရှိနေတဲ့ PDF ရဲဘော်တွေနဲ့ထတ်တူเนาะတော်လှန်တိုက်ပွဲဝင်နိုင်အောင်တင်တန်းတွေပေးเนาะအစားအသောက်ရိတ်ခါတွေချပေးလက်နက်တပ်စင်နိုင်ရေးကိုကျွန်တော်တို့ဒီဘက်ကနော်ကျွန်တော်တော်လာရေးအထောက်အကူပြုအင်အားစုတွေကစ조사ပါမယ်ဗျာနော်တော်လာမယ်လို့ဆိုပြီးတော့လာကြရင်တော့ခင်ဗျားတို့ခိုးလုံမို့နော်ခိုးလုံမို့သို့မဟုတ်ဒီဟိုဘေးလွတ်ပြီးရောဆိုပြီးတော့ရှောင်တိမ့်မို့ဆိုတာမျိုးအတွက်နဲ့ဆိုရင်တော့နော်အများကြီးစဉ်းစားပါနော်ဘာလို့လဲဆိုတော့ကျွန်တော်တို့မဲဆောက်ကထိုင်းနိုင်ငံဖြစ်ပါတယ်သူများနိုင်ငံဖြစ်ပါတယ်နော်အဲသူများနိုင်ငံထဲမှာတရားမဝင်နေစားဖြတ်ကျော်ပြီးဝင်ရောက်ပြီးပြီးဆိုတာနဲ့တပြိုင်တည်းတည်းပေါ့နော်ကုံကြစည်းတရားလအစဉ်ကုံကြစည်းတရားအမတန်များပြားပါတယ်နော်မဲဆောက်မှာအိတ်တလုံးကားမယ်ဆိုလို့ရှိရင်ဟလာတလောက်ကြက်ငွေနဲ့ဆိုရင်အနည်းဆုံး2သိန်းရဲ့အထက်မှာကုန်ပါတယ်နော်ဘတ်2000ပေါ့ဗျာနော်ဘတ်2000ရဲ့အထက်ဟလာရေကားလိုမီးကားလိုနဲ့ဆိုလို့ရှိရင်နော်ဘတ်ရေကားလိုမီးကားလိုနဲ့ဆိုလို့ရှိရင်2500ဆိုတော့ပမာငွေနဲ့တွက်2သိန်းခွဲလောက်မှာလအစဉ်ကုန်ကြမယ်နော်စားတာမပါဘူးပေါ့ဗျာစားတာတော့ကိုယ်ဘာသာကိုတွက်ပေါ့စားတာကတနက်ကိုပြန်မြအဖြစ်90လုံးတွက်လို့ရှိရင်တနေ့ကိုတော့စားစေးက100ရန်လောက်မှာဘလို့ပဲဖြစ်ဖြစ်ကုန်တယ်100ဆိုလို့ရှိရင်ပမာဝင်နဲ့တွက်ရင် 1000 ပေါ့နော်100ဆိုရင်ပမာဝင်နဲ့တွက်ရင် 1000 ကုန်တယ်နောက်တစ်ခါမဲဆောက်မှာတော့သူများနိုင်ငံဖြစ်တဲ့အတွက်ရက်တီနေဖို့ဆိုရင်လက်ထိုးပြီးနေရမယ်
เนาะลัดโทวินเนี่ยมาตะละโอ300บาทเนซงไปบีเนี่ยเออตะละโอซ้าซี้เยเนาะซ้าซี้เยไอ้เยกะมีกะเยไอ้ปลิ้งเจ้สุดะหาริเยป้องลุษิ่งเนาะจ้างหวย3,000เยอะแท้กုံเมเนาะจ้างหวย3,000เยอะแท้กုံเมดากะလူတူချင်းဝင်စီပြောတာပေါ့ဗျာမိသားစုလိုက်ဆိုလို့ရှိရင်အဲ့ဒီအ ਨੇ တိုးလိုက်ပေါ့နေသေးမှာပေါင်းပြီးတော့เนาะဆိုတော့ရက်တီဘူကတော့ခက်ပါတယ်เนาะအဲ့လိုတာမန်ကျွန်တော်တို့ထွက်ပြေးတင်းချောင်းလာတယ်ဒီမှာခိုးလုံးပြည့်နဲ့နေတယ်ဆိုုံတော့ကူတော့တင်ကျွေးလာနိုင်ဘူးကတော်တော်ခက်ခဲကြပါတယ်လက်ရှိရှိပြီးတော့ရောက်နေတဲ့လူတွေလည်းအကုန်လုံးကိုယ့်အကူရုပ်ကန်နေရတာကြီးပဲဆိုတော့ခင်ဗျားတို့တော်လိုင်းရေးလုပ်ဖို့လာရင်တော့အဆင်ပြေတယ်တော်လိုင်းရေးလုပ်ဖို့လာရင်တော့ကျွန်တော်တို့တော်အများပြည်သူကတော်လိုင်းရေးတက်စခန်းနေမှာတခြားလူတွေနဲ့ဒန်းလူနေနော်တခြားလူတွေနဲ့ဒန်းလူစားကျွန်တော်တို့တင်တန်းတော်တော်လိုင်းတက်ဖွဲ့တွေကပေးနိုင်တဲ့တင်တန်းနေပေးကြမယ်အဲ့ထောက်ပတ်နိုင်လောက်ထောက်ပေးကြမယ်အဆင်ပြေပါတယ်မဲဆောက်မှာဟိုဘက်ကလွတ်တယ်ဆိုယူမဲဆောက်မှာနေဖို့ဆိုရင်တော့ခင်ဗျားတို့အဆင်မပြေပါဘူးနော်ဒါလေးတွေနော်သိဖို့လိုတယ်နောက်တစ်ခါအခုလက်ရှိကျွန်တော်တို့နော်ဒီလူတော်လာရေးစတဲ့ကရောက်တဲ့လူတွေပေါ့နော်3နှစ်ရှိပြီမဲဆောက်မှာခိုးလုံနေတဲ့လူတွေတတိယနိုင်ငံမရောက်သေးဘဲနဲ့နော်တတိယနိုင်ငံစည်ရင်းပေးထားပြီးတော့စောင့်နေတဲ့လူတွေတော့အများကြီးရှိတာဒီနေ့မှလာတဲ့လူကနောင်ဘရော့မှတကယ်လို့ဒုက္ခသည်ရှောက်လို့ရမယ်ဆိုရင်တော့နောင်ဘရော့မှဒီနိုင်ငံသားရောက်မယ်မသိခင်မဲဆောက်မှာအခက်အခဲများစွာဒုက္ခပေါင်းများစွာနဲ့တောင်းတမယ်ဆိုတာကိုခင်ဗျားတို့သတိထားကြပါနော်အဲ့ဒါကြောင့်မို့လို့ဒီလက်တလောလက်တလောဖြည့်ရှင်းရပြီးရောထွက်ပြေးရပြီးရောဆိုတာနဲ့မလာပါနဲ့နော်တတိထားမှာကခမားတို့နော်လာတဲ့ဒီနေဆက်လန်ခီးရင်စင်ဒီမှာနော်စစ်အာဏာရှင်တွေကလည်းစောင့်ကြည့်နေတယ်ဆိုတာကိုတတိထားပါနော်ဘယ်သွားမှလဲဘယ်လာမှလဲဘာလုပ်မှလဲဆိုပြီးစစ်ဆေးပြီးတော့လမ်းမှနေခမားတို့ပေါ်တာဆွဲသွားမှနော်လမ်းမှနေအာရမစစ်တပ်တွေကိုနော်ဆွဲသွင်းမှလမ်းမှနေခမားတို့ပစ္စည်းတွေကိုသိမ်းပြီးတော့နော်ခင်ဗျားတို့အမှုစဉ်ထောင်ချမှာအဲ့ဒါတွေအများကြီးလုံနိုင်နေဆိုတော့လေရန်သူဘာလို့မှလည်းလဲတွေးပါနော်အဲ့တော့လက်တလောဒီတွေးပူပြီးတော့လုတာတဲ့ဆိုင်ဒီဆရာနာရှင်ကမပြုတ်မချင်းအမြင့်ပြတ်တော်လာမှဖြစ်တဲ့အတွက်ခေါင်းအေးထားအဖွဲ့သီးတွေကိုရင်ချိတ်ဆက်နော်ကိုလုံနိုင်တဲ့ပမာဏလုတ်ချင်တဲ့ပမာဏလုတ်သင့်တဲ့ပမာဏအဲ့ဒါတွေအားလုံးတိုင်ပင်ပြီးလုတ်ဆောင်ကြပါနော်အော်လည်းအဖွဲ့အစည်းတွေနဲ့ချိတ်ဆက်တိုင်ပင်ပြီးမှလုပ်ပါเนาะကျွန်တော်တို့ဒီတော်လိုင်းရေးလုပ်တဲ့အခါမှာနီးနာတွေလည်းအများကြီးရှိပါတယ်เนาะတော်လိုင်းရေးနီးနာတွေအများကြီးရှိပါတယ်ဒါနဲ့ကိုင်တော်လိုင်းရင်းဆိုတာကနီးနာတစ်ခုဖြစ်တယ်လို့ဆရာနာရှင်ကိုလမ်းပေါ်ထွက်ဆန္ဒပြခြင်းဆိုတဲ့เนาะလမ်းပေါ်ထွက်ဆန္ဒပြဖို့လှုပ်ဆော်ခြင်းဆိုတဲ့နီးနာတွေအများကြီးရှိပါတယ်အဲ့တော့ခုဆိုရင်ကျွန်တော်တို့ကသိမလားနေမလားယူရမယ်အချိန်နော်ဒီမတရားမှုကိုတုံ့ပြန်မှာတော့အမှန်ပဲငြိမ်ခံလို့မရဘူးငုတ်ခံလို့မရဘူးတုံ့ပြန်မှာတော့အမှန်ပဲအဲ့တော့ကျွန်တော်တို့လည်းဒီလူလူကောင်းဆောင်နော်လူလူကောင်းဆောင်ဥဝင်းတင်ဆရာကြီးဥဝင်းတင်ပြောခဲ့တဲ့စကားကြီးရယ်ခင်ဗျားတို့ထွက်ပေါက်ကိုမရှာနဲ့နော်ဖောက်ထွက်ထွက်ပေါက်ကိုမရှာနဲ့ဖောက်ထွက်ကြလို့ဆရာကြီးဥဝင်းတင်ပြောခဲ့တဲ့အဆိုအမိန်ရှိတယ်ဗျဒီနေ့ကျွန်တော်တို့ကဟာဒီလိုဖြစ်လာတာအခုမှမဟုတ်ဘူးဒီဆရာကြီးကမတရားနိုင်ကျင့်တာမတရားတဲ့အမိန့်အာဏာတွေပြဋ္ဌာန်းတာအခုမှမဟုတ်ဘူးเนาะအဲ့တော့အခုမှခင်ဗျာသွေးတဲ့ဆရာကြီးကရုံးမှာပါပြီဆိုပြီးတော့ပြာရမခတ်ကြနဲ့တော့ဆရာကြီးကရုံးမှာလာတာအခုဒီຫນွေဥတော်လိုင်းမှာလည်းမဟုတ်ဘူးဟိုနှစ်ပေါင်းများစွာတည်းကရုံးမှာကောက်ကျစ်လာတာမတရားတဲ့အမိန့်အာဏာတွေကိုဥပဒေဖြစ်ပြဋ္ဌာန်းလာတာเนาะအဲ့တော့အခုဒီခင်ဗျားတို့မတရားမှုကိုမသိကြအောင်ဆောင်ပြီးနေခဲ့ကြတဲ့လူပေါင်းများစွာအခုအဲ့ဒီမတရားမှုကခင်ဗျားတို့စီဒါတိုင်းရောက်လာကြတော့မှပြာရမခတ်ကြနဲ့เนาะပြာရမခတ်နဲ့ခေါင်းအေးအေးထားတေးကြတာတော်လန်ရမယ်ဒီဆရာနာရှင်ကိုမတော်လန်လို့မရဘူးတော်လန်ရမယ်เนาะဘယ်လိုတော်လန်မှာလဲအခုကျွန်တော်တို့နေဇတ်ဒေသတွေကိုလာမယ်ရန်သူကလည်းခင်ဗျားတို့လမ်းမတွေဆွဲချမယ်လမ်းမတွေဖမ်းဆီးမယ်လမ်းခီးတွေကိုเนาะဒီသူတို့ကိုယ်တိုင်လည်းသူတို့ဘာလုပ်လိုက်ရဲ့ဘာဖြစ်မလဲဆိုတာကြုံမြင်တဲ့အဲ့ဒီအတွေ့အကြုံကခင်ဗျားတို့ရဲ့ပို့တယ်ဆိုတာကိုသတိထားရမယ်နော်အဲ့တော့ခင်ဗျားတို့လမ်းခရီးမှာနော်ဖမ်းဖို့စီးဖို့ပေါ်တာဆွဲဖို့နော်မတရားအမှုစဉ်ထောင်ချဖို့ပြင်ပြီးစောင့်နေတယ်ဆိုတာတွေကိုသတိရပါမမေ့ပါနဲ့နော်အဲ့တော့အဲ့လိုမျိုးနေဆက်ဒေသတွေကိုထွက်တာတွေတတိယနိုင်ငံကိုခိုးလုံမှုစူးစမ်းတာတွေအစားကျွန်တော်တို့
Sini lom yero bungu, nafahon cuci wayang dolan yelo, aku noyu dolan ye sakala mialu, bidu luru ga, no, aku bidu luru alau ma tawin sini bi no, bidu luru alau ha, matiya de mizane, dai dai, tasai ni bi, elah di bidu luru alau ga lama aku tua bi lo, luru dai buat ni ne, no, luru dai buat ni ne di suau lama kanyau di anasiu lama kanyau. Di amin anariu lama kan yang luru esanau potruwa macam yang, ah di dua kemaru belu tu naru lama otajam le, amit pi ma bot tu ma bot dah be di dayo kemaru oh anu ni ne tap kaman ni alu la, macam ada amin anari ne kemaru buari supaya tanya yang lama kan ni alu la, airon ni mula no tai buai buai biro be, dekhan tai biro naura naura kau dah yu de. Jenaruh jeni jamla, senarai umur masih dore. Di luar ini jenaruh ah, luru tai buat ni de, no, luru tai buat ni de, tuhiu atau jawa. Aye tu, wongan itu ro, kotasi ni me kesaro, si dia me, aku guna ni, kau nari, but dua ma dia me anane melufu, no, yai, no, sebutan kalau yai suai sain nain di lo subi me, yai lo bepiorare, no, yai lo bepiorare. Cawanari, wenani, yai, saulenai ni. Tapi me, macam mana ni? Amik, no di tawen tham, semut tham, sura apa ni? No yai, cuit cawan, yai kalau saulenai dah macam biro. Ari saulenai muka la lonane, tamat hari pemana rain, sida rain, tawen tham, saungu saungu melu, babi dah. Elok melu cawanari le melu bu, wenani le melu bu, no. Pedu ma melote di matiare mui anak tu, no, kemarau siri ane lu jaro, caw ni mati jane ro, no, di ro mui anak awam angaru caw ni ane lemah tu tu, caw ni mati ane ro, caw mati ye tu bayi lu jaro, yau mati ye tu bayi lu jaro, no, pedu ma yau matu ane siri ane lu de tu re, lu ko lu do, no, aris lu de lu ha, iba nengan itu tua labu melu, iba nengan ma tua shop yo. No di kolongun shop juga tuan dia melulu, mana? Kemarin nombor ti ada si dia di se anasnya yang dia ini lepas Yesus si dia ni boleh. No longan itu ni dia sahaja. Yang kami mau minyak kute je mah alu kui yang milo. No di si dia ni boleh kong repot demi. No kong repot demi. Ailu ber si dia ni boleh si dia lalu dia ni ne cawan ni cawan mana? Mana? Kena ni yang mana senapnya. Di sini ada lalu, hari caw matuare caw nari ale lama tua usau biro, no luru tai buaya usau ni mi. Tapi apa di luru tai buaya usau, sini ada lalu adi lupa lana kain tulai ye ale, cangku ni lumiau, lana kain tulai itu maria kuga si sobi ni ni lumiau, pidu luru ga lama tua sanapiane, lana kain tulai ya si miame, pidu luru saya nasi ni. Anak jemu, lana aku tu gobya muri jono, lana kain tolong itu mari ya those di sembaya rom, lana kain tolong itu sembaya mel, ya bi cina roma, bi dia bau mianu asih de, no anu di soya si si ni si mana si de, di tuan lana kain tolong ini mah, tapi gua posong ni bua, cina ro bi dia dia tawen ta, arip bi dia de tay naya thabu ama ka, cina ro thabu ni tawen ta, ini bi ni naga bi duri boja ro. Sidiya lalu ye na lama bori wo type gua pun ye wo alih tapi bah, jono ro di baku, ala aru mejaw ma pelu niam le, mejaw ma pelu niam le, toka le shalu ya bila sura, no, mianin jadi ne, biwenga lupio sura miusui no, to yongkan ya balik me, jono le kunyi ma pinai mu, no, mi koyong tada lama luriu kunyi pinai mu aro kekhe le, no, aro Mikoyo mahu benda tola mula lari lebih pihaja bazi, no tola mula ini no jualu welcome, family welcome, no tola mula jaya no jualu cume, no cume luar deh hari, go jualu tola ini awal ini tertu tahu punya, cuci apa ini, tola mula jawa, tola mula ini cuci apa, no kalau mula, ala di agosha bilo, jadi bolo. Cara ni yang dua bulu solusi, no, malu piring mana, luru tai kue ni mana, pawai bija apa, no, tapi mana, kongo ni, ni ni kan ni buat ni, ni dah ni lagi jauh dia, mana, ilam atau orang lusi mesti kolong ni,
ဒီလောက်မှာဒီတော့စုပ်ပြတ်တတ်နေရောမတရားတဲ့အမိတ်အာဏာတွေထုတ်တာတော့မတော်လာတော့ဘူးဆိုရင်တော့เนาะတော်လာမို့စိတ်မရှိဘူးခိုးလုံးပဲဒီရုတ်တိုက်လိုက်ုံပဲကိုကိုကိုကြိုးကိုပဲကြည့်ပြီးတော့ရက်တီမယ်ဟဲ့ဆိုလို့ရှိရတော့ကိုကိုကိုသာတွေးတာပြီးတော့ဗျာဟာလားเนาะဒီနေ့အသေးခံတိုင်းနေတဲ့လူငယ်တွေကတိုက်နေချိန်မှာခမရတို့ကခမရတို့လွတ်မြောက်မှုအတွက် ပဲပေါ့နော်ရဲဟိုကြိုးစားတဲ့ဆိုလို့ရှိရင်ခမရတို့လွတ်မြောက်ရေးခမရတို့တကူတော့လွတ်မြောက်ပြီးပဲခေါင်းထဲမှာရှိတယ်ဆိုလို့ရှိရင်တော့ဒီတိုင်းပြီးလွတ်မြောက်ဖို့ကခက်အောင်ပါပဲဟုတ်လားတော့ဒီတိုင်းပြီးအခုလိုမျိုးမတရားအနိုင်ကျင့်ခံရနေရတဲ့မတရားတဲ့အမိတ်အာဏာတွေအောက်မှာကြာအောင်ပါပဲအခုကျွန်တော်တို့ဒီနေ့လုံဆောင်နေတဲ့လုံဆောင်ပါခြင်းမှာရှင်းရှင်းလေးပဲခမရတို့ခိုးလုံမှုတော့မလာနဲ
ဒီနေရာမှာကျွန်တော်တို့ခုနပြောသလိုဘာလို့မှားလဲเนาะလက်နက်ကင်ပြီးတော်လာမှာလားစီဒီအရလုတ်ပြီးတော့ဂျန်တယောက်ရက်ဆိုင်လိုက်မှာလားလမ်းပေါ်အတွက်ပြီးပြီးသူတရားလုံးပါဝဲလောင်နှိုးတော်ကြမလားဒါပဲပြည်စီရရှိတော့တယ်เนาะဒါလာပြီးကျွန်တော်တို့မဲဆောက်မှာနေသားသလိုနေလိုက်မယ်ဆိုရင်တော့အများတို့တောင်းစားရဲဘွားတွေအေးပတ်စံနေရန်ချမ်းသာပြီးတော့ငွေတို့ကြီးပိုက်ပြီးလာနိုင်တဲ့လူနှန်းသားတော့โอเคမဲဆောက
ตัวเราเจนเนาะมลาเนี่ยแม้ซ้อมมาตะรองซ้าเว้ยเพิ่นแม้เนาะปี้ละหัวนี่ท่อบ้านมาเตียท่อบ้านมาสุบิ๊ดอะยักกูว่าหลุไว้มาตองซ้าเด้บัวไปยอมเนาะโคลงอะเด้บัวไปยอมมลาเนี่ยเนาะอะล่ะมื้อสุรุษิ่งอลุไก่แลมะลวยอะท้ายซะกาท้ายซะมะตันแลมะลวยเตียเว้ยท่อท้าไม่ชินแลมะลวยท้ายไหนก็มายัดดีโบสุรุษิ่งลวยได้กิจกรรมบ่สั่นทุกข์ไก่มลายบ่ เนาะไอ้เราจะรู้ว่าลาพี่รอบโคลงเนี่ยลาพี่รอบเนาะดีตุ๊ยมะอกุญีเนี่ยยัดดีเลยสุดแล้วหาดูรอบอาไม่ไปหูเนาะปุ้มเลนเลนเปียวตาเสียอาณาจีนต่อลาเมย์สุดแล้วลาต่อลาเอต่าวินกูเบนากะแทมเลยสุดแล้วต่าวินอยู่มุเนาะต่าวินตีมุเนี่ยต่อลาเอได้ป่าวเว้ยเมย์สุดแล้วลาไอ้ละมาหมดเนาะแม้รู้ปีรื้อมาเว้ยหนีจ้ะลุ่อ่องปีรื้อมาเว้ยพี่เนาะปีไอ้ปีรื้อมาเว้ยบาปีรื้อมา เป็นรูปองค์แสดงเนี่ยเขามารู้ปีเรื่องไต่บัวดีเดียวมาป่าไหนมาเลยอาทุกเดี๋ยวจะรู้ที่ไม่อาณาจารีเนาะลู่ไรเนี่ยจงเว้ยเนี่ยแต่สัจจะเนี่ยเปลี่ยนวิโดเนาะลู่ไรเนี่ยยาวจ้าไม่มาอารมณ์เนี่ยจงเว้ยเนี่ยจ้องนะเนาะเว้นนะอากงลงเนี่ยใส่เข้าเปล่าไอ้เราเขามารู้ที่งานเราลุบีโลมาเทเนี่ย เนาะแต่เลี้ยงงานนี่เอาอยู่จ้าดิตัวเลี้ยงงานไม่พูดเนาะแต่เลี้ยงงานนี่เอาอยู่จ้าดิอเมียวจ้าด้วยสูรเลี้ยงงานที่อยู่ไม่รู้ยี่อะไรเนาะแต่เลี้ยงงานนี่เอาอยู่จ้าดิอเมียวจ้าด้วยไม่รู้แบบขมิ้วอเมียวจ้าเว้นท่าไหมอเมียวจ้าด้วยสูรปาวะมาเว้ยเอาล่ะที่สรุปอินเนียร์จ้าด้วยสูรปาวะมาเว้ยเออดินเนียร์มาแต่สูรเรียกว่าตัวเอ็งเว้นลูกเราอะไร เนาะสัจจะเนี่ยมาตัวเจ้างานเนี่ยสัจจะเนี่ยมานักสักคนนั้นเนี่ยถ้าก็ตามมาเช่นนี้สัจจะเนี่ยมาลีเจ้างานเนี่ยปีนี้จะได้ทั้งหมดด้วยสัจจะเนี่ยมาตัวเจ้างานเนี่ยไม่มาปีนี้จะได้ทั้งหมดด้วยลูกตัวนั่นเลยเออแต่ณแต่ที่ตัวเจ้าจะวิญญาณอยู่ดีตัวเจ้างานวิญญาณอยู่ดีไม่มาเลยยาวจ้าเลยลีเจ้าจะวิญญาณอยู่ดีมันลบหูเนาะเจ้างานมันลบหูอากงป่าเลยเนาะ ตัวเต็มอะไรนี่ได้กองนี่ป่าเลยเนาะเต็มอะไรนี่ได้กองนี่ป่าเลยแต่เปล่าเลยมันลูกหูเต็มอะไรนี่แต่กองสีมาไอมาซาบูรามะฮะล่ะย่อขมิ้นตาดีมาขมิ้นตาด้วยสมุทรทั้งหมดเส้นขอดาเล็กขามาพี่ยายก็เอาช่วยมุ่งเนี่ยแต่ที่เราไปทำบุญใหญ่ตัวเมื่อตัวเองมาพี่แกไปช่วยเจ้ามาไล่ชาวบ้านนี่ปุ๊บมาหน้าเสด็จตรงนี้นี่ไหมเนาะ ไอ้เรามาที่อะไรไม่อาณาอีอะเขามาเราถ้าก้าวเข้าอยู่ในหมู่บุไอ้เนี้ยวยาวลาเรามาเนาะอันนี้เส้นข้อตาเส้นบูทายาเส้นข้อตาสุดเลยมาที่อะไรไม่อาณาอีอะไอ้เนี้ยวยาวลาเรามาเนาะโอ้ตาวนี้เนี่ยลุ่มแม่มาเทนเนี่ยเนาะโอ้ยางของมันนี่ลุ่มแม่มาเทนเนี่ยเปียวเวมันนี่ลุ่มแม่มาเทนเนี่ยเวมันนี่นี่เนาะโอ้อันนี้เต็มหม้อบ่ได้นี่ลุ่มแม่มาเทนเนี่ยไทยมาลาวีลุ่มตัวมาลุ่มนี่ลุ่มแม่มาเทนเนี่ย
Ari matiara mai anada ga ingu yok gua ma. No tawen thaya sekho kha ma malai sese bo malai sekho ra mat mat pung tin bo malai pung ma 23 ya thong nan tong ne lu thau pyan jin ja ja the ma pa ra bi la no a lo di lo chin ni go chano lu a pyaung le bo so da ta khu be si de sya na sin go ari matiara de mai ana thau da de sya na sin go phe thau de ni da be si de ho la Ayo perlu dia niu, ngalup piu ngalup mesau mana ni me, ngalup bangau tua ni me, sura miulau ni lo melaja bane, baru, no, ni acha labu amadang ke bare, jadi ni ngalup piu amadang ke bare, no, aku di ma, nuhu dolar ye tahun ni di ma yau ni le luwa, no, tahun ni tahun ni cibi cibi bare mesau ma, as, ngelup kain labi lo, tada ya jadi ni le luwe cido lu. No, hukak kebab dia bebas tu biro. Terang dah lu, ya di ni ada. Tukar yang ni lu bau mehazwa le siapa le? No, hukangan kunci lantau di nengah kunci lantau. Biro ya suami urus itu, no. Itu terdolai terbau urus itu ni. Kekekeke, ya di ni ada lu bau mehazwa le siapa le? Mesau mah, no. Adi jadi pelai family lo piang bukan lah ada lu le. No, time pelai family gunjik kan ada lu le le mehazwa ni. Ayo, mesau lau mah. No, mesau lau mah ni cawangai tu temi lor, malane, no, sama biu, no, ada tolai lau me, tolai tawai thame, tolai ego pidua kure kunyu, you me soi no laja ba, no, tadi ane yang tau aku segu mien eh, cewa yang tolai ego petangi kalari dia, si ni dia, om pihon doka jadikan, no bojakan, melat doka jadikan, doka jadikan mau miazu ama. No, seni jauh ni ni, bi meyak dia ni luri, amya aisi ye. No, ayo kami harus segumi ye ni, nengah jaya aku. No, lalau deh di, baru tu lah itu lah kau ni ni, jauh lah biro. Asal tu lah kau ni, siapa siapa ini, siapa mah ini, no di lama deh tu biro. Macam mana hotel ni ya, baru jauh bi, siapa, mereka aku kau siapa ni biro, ni ni cik biro, ngotok tan sah ni luri, amya aisi. No, air luri lah meyak dia maro, nengah tu aku tu lah kau ni awa. Segu mungkin jawab ni, no letui, no letui, tolan ni bawa mah, seana jiwu pucah buih suno, laba family welcome, no, cuci bawa ni, acha bawa ni, kunyi pipa bawa ni, no, tolan ye tau ni, jenar lo tan lo tan mah, pidiya ni tan lo tan mah, no, air lo suin cuci bawa ni, no, patau ni jumle tu, tau ni julu zin ni suin laga wa, nama mui no, jenar lo piru mah. No, Syria. Jadi ya, umat yatna Syria ni ni Syria ni lalu jawa. Lalu tak boleh lama terus jalan. Madiara, mai anak umi apa pizza ni asuh lama terus jalan. Lalu tak boleh senapnya boleh posong jalan. No, di ni jenar lalu ane laga. Jangan kau itu lagi lalu tak boleh Syria itu hancur ni ni pausa Julia macam itu. No, lalu tak boleh macam ni lalu apa ni? Dah jauh. Biru macam ni le jangan kau nong ni. No, biru macam ni, Taiwan ni ha. Lalu tak gua perlu pajam le, no, bermio ni mah pom le, no. Yang dua, pikat topian, acam pay, belu sanggul ajam le, ala. Mesti apa sih mah be? Biaya ibu ni tau milo, yang ni pihuk mah be, tenan ni pih mah be. Lalu lalu sini, yang dua lo, lalu ni mah be, lalu mah be. Ini jari ni mah. Senapnya awak pungsiran ni, pulu pungsiran ni, senapnya awak ni potong le. Luru lama terlalu pulu longsom le. Ayah ye tiba bi, no. Luru type awak lu apa le? Luru type awak senoi bijawa, no. Di lo bialo mino, nengar kahani type awak ni dah belu. Mati mana cina roku lai. Luru type awak ni jarah ma, aje ini petangnya biru, inga ni ma, no. Di ni, jangan kau tolai ye, atwa senoi ni tiba kau yau kira pide, no. Ada jauh mulu. Belau jadi jadi, selalu ye lor mesti suap pokai le. Belau jadi jadi, kuda caw caw nalu samu suap cikai le. Belau jadi jadi, siapa jenis belau ni se ni se, nampak suai orang orang itu suap pokai le. No, belau pika ni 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 bukti, nurut orang itu lah, pahala kiri. No, di lor, tamai saya ya. No, tamai saya ya, jenar tolan ni muzi di, mati, no, pin cua jare, tin cha jare. No, hujung orang tu, saya nasihat ni ye, pinai mu, apa ya, saya nasihat ni ye, yesa le, tomian le, no, pin le, cua le,
ဆိုတာရှိလာမှာပဲအဲ့တော့ဒီအတွက်လူလူကနော်ပြည်သူလူလူမှာတော်လန်လို့စိတ်ရှိတယ်ပြည်သူလူလူကအကြောင်းတရားတွေကြားထဲမှာနော်ခေါင်းခေါင်းခံရရပါမယ်တကယ်အရေးကြီးရင်တွေးနေပြီးတွေးစီရဆိုတဲ့အတိုင်းထားတာကြောက်ကြောက်ဝိုင်းရမယ်ဆိုတဲ့စိတ်ကြလည်းပြည်သူလူလူမှာရှိတယ်အဲ့ဒီပြည်သူလူလူရောက်မယ်ကျွန်တော်တို့တော်လိုက်ရအောင်ပါနော်အဲ့တော့ကျွန်တော်တို့ဒီနေ့ပြည်သူလူလူကိုလမ်းမဆွေးလုံးဆိုပ
ောင်းတွေထွက်လိုက်ကြပါတော့ရက်လိုက်ကြပါတော့ကြောင်းတွေခဏရန်နာရကြပါတော့ CDN တွေလောက်ကြဖို့လုံဆောပါလုံသွားနေတဲ့ဝန်ထမ်းတွေဘယ်ဌာနပဲဖြစ်ဖြစ်ယုံမတက်ရေးเนาะယုံမတက်နဲ့ယုံထွက် CDN လုံရေးကျွေးကြော်တန်းတွေပြန်လဲနိုးစော်ကြပါเนาะပြန်လဲနိုးစော်ကြပါယုံမတက်နဲ့ယုံထွက်နိုးစော်ကြပါကျွန်တော်တို့လက်နက်ကိုင်တော်လည်းကိုလာပါလာပါလာပါ PDF လုတ်ပါလုတ်ပါဆိုပြီးအဲ့တမျိုးတည်းအော်နေလို့တော့မရဘူးเนาะ PDF လုတ်ရတမျိုးတည်းအော်လို့တော့မရဘူး PDF လုတ်ဖို့ဆိုတာဒါရှိမှရတာเนาะမြုပ်သီးတွေနှခန်းဤတွေဟာရှိမှရတာမြုပ်သီးနှခန်းဤကလက်ရှိရှိနေလူတော်လုံလောက်တာမဟုတ်ဘူးเนาะဒါပေမဲ့မြင်းမနေရောက်လာရင်တော့လေရောက်အောင်တက်စင်တဲ့အောင်ကြိုးစားကြရတာပဲเนาะလက်နက်ကိုင်တော်လည်းဆိုတာကလက်နက်ရှိမှလက်နက်ကိုင်တော်လည်းဖြစ်တာတနက်ကိုင်တော်လာရေးတော့အင်းနဲ့အားနဲ့ကြီးလာပြီးတော့เนาะတင်တန်းတွေတက်ရအောင်ပဲကိုခါရရကြန့်ခါရလို့ရအောင်ပဲလက်နဲ့စီကန်းတွေလက်နဲ့ဥပဒေတွေเนาะလက်နဲ့ကိုကျွမ်းကျင်စွာကြိုင်နေအောင်တင်တန်းတွေတက်ရအောင်ပဲเนาะအမိန်နာကန်တော့လေ့ကျင့်ရအောင်ပဲအဲ့ဒီဈာကာလမှာကျွန်တော်တို့လူတူတယောက်ချင်းစီအတွက်เนาะလူတူတယောက်ချင်းစီအတွက်စာဝိနေရေးယက်တီရေးကျွန်တော်တို့နောက်ကပြည်သူထောက်ပြည်သူလူထုတွေကဟုတ်ဘူးအားရအကူကြီးတွေအများကြီးတောင်းအောင်မယ်အဲ့တော့အဲ့လိုမျိုးဒီကျွန်တော်တို့လက်နက်ကိုင်ဒေါ်လာရေးမှတက်တက်လာဝုံးကြတာတဲ့စာရင်လူလူတိုက်ပွဲနှီးမှလည်းလုတ်တဲ့လူတွေကလုတ်ပေးကြပါ CDN နေလုတ်ပြီးရန်နေရာကြီးရက်တော့เนาะပါဝင်ပေးကြပါလက်ရှိ PDF ဖြစ်ရေးတက်တက် PDF နဲ့လက်နက်ကိုင်ဒေါ်လာရေးတက်တက်လမ်းစဉ်မဟုတ်ဘဲနဲ့เนาะလူလူတိုက်ပွဲနှီး CDN နှီးတွေမှလည်းတပြိုင်တည်းလို့ဟန်ချက်နှီးလုတ်ဆောင်နိုင်အောင်ပြန်လဲနှိုးစော်ပေးကြပါအရေးကြီးပါတယ်ဆိုเนาะဒီနေ့ဒီ like ကလေးကိုအဲ့ဒီ UI ချက်နဲ့လွှင့်တာဖြစ်တယ်เนาะကျွန်တော်တို့တက်တက်ကိုင်ဒေါ်လာရေးတက်တက်ကနဲ့တင်မလုံလောက်ဘူးတက်တက်ကိုင်ဒေါ်လာရေးသာမကเนาะတက်တက်ကိုင်ဒေါ်လာရေးသာမကဒီနေ့ CDN နေเนาะရုံးမတက်နဲ့ရုံးထွက်ကျွေးကြော်တန်တွေပြန်မြိုင်လာဖို့လမ်းမတွေပေါ်ကနေလူလူတိုက်ပွဲနည်းတွေပြန်ရှိလာဖို့ဒီလိုပေါင်းဆက်ကြရမယ်ဆိုတဲ့ဟာလေးကိုကျွန်တော်နှိုးစော်တာเนาะအခုလွယ်တယ်ကျွန်တော်တို့အားမလို့ထွက်ခဲ့စစ်မှုမတန်းနဲ့ထွက်လာခဲ့နော်လက်နက်ကိုင်တော်လိုင်းရေးလောက်ကြပြောတာလွယ်ပါတယ်လက်နက်ကိုင်တော်လိုင်းရေးတဲ့ရောက်လာမဲ့ရဲဒီတော်လိုင်းရေးတပ်သားတွေကိုလက်နက်တွေတက်စင်ပေးနိုင်မှုတင်တန်းတွေပေးနိုင်မှုနော်သူတို့ကိုကာရကြခိုင်အောင်နော်ဆောက်ရှောက်ပေးနိုင်မှုကျမ်းမာရေးတွေကောင်းစေဝါးတွေအဲ့ဒါတွေအားလုံးကျွန်တော်တို့မှာအစင်သင့်ရှိမနေဘူးဆိုတာလဲသဘောပေါက်ကြပါနော်အစင်သင့်ရှိမနေဘူးဆိုတာလဲသဘောပေါက်ကြပါအခုလက်ရှိရှိနေတဲ့တော်လိုင်းရေးတပ်ဖွဲ့တွေလက်ရှိရှိနေပြီးသားနော်အင်အားဟူတော့ပြည်စုံလုံလောက်အောင်မထောက်ပံ့နိုင်သေးတာမတက်စင်နိုင်သေးတဲ့အခြေအနေလေးလေသတိရကြပါဒါကြောင့်မို့လို့ကျွန်တော်တို့ကလက်နက်ကင်တော်လိုင်းရေးလက်နက်ကင်တော်လိုင်းရေးဆိုတာနဲ့မပြီးပဲနဲ့လူလူတိုက်ပွဲတွေလည်းဘယ်လိုလုပ်မလဲဒီနေ့ဒီချိန်ကလူလူကိုလှုပ်ဆော်လို့အကောင်းဆုံးချိန်ပဲလူလူတရားလုံးနဲ့ဆိုင်သွားပြီဒီမတရားတဲ့အမိတ်အာဏာကလူလူတရားလုံးရဲ့အိမ်ထဲကိုရောက်လာလိမ့်မယ်လူလူတရားလုံးရဲ့အိမ်တကားကိုခေါက်ပြီနော်ယောက်ျားမိန်းမအားလုံးနဲ့ဆိုင်သွားပြီဆိုတော့အဲ့တော့ဒီလူလူကြီးပါဝင်လာအောင်ဒီလူလူကြီးလမ်းပေါ်ပြန်တက်လာအောင်လှုပ်ဆော်ဖို့အကောင်းဆုံးအချိန်မှာကျွန်တော်တို့လူလူတိုက်ပွဲနည်းကိုလည်းသုံးကိုသုံးရပါလိမ့်မယ်။နော်။ကိုကြောင်းတက်နေတဲ့ကြောင်းသားတွေရက်လိုက်ကြပါစာတင်ကြောင်းတွေကထွက်လိုက်ပါ။ဆရာမတွေစာတင်ကြောင်းတွေကထွက်လိုက်ပါ။ဝန်ထမ်းတွေမိမိတို့သက်ဆိုင်ရာလုပ်ငန်းငွေတွေစီမတော်ပဲရက်တက်လိုက်ကြပါ။ကျွန်တော်တို့အဲ့ဒီ CDN နီးတွေလူလူတိုက်ပွဲနီးတွေနဲ့ဒီဘက်ကလက်နက်ကင်တော်လိုင်းရိုးအချိန်မြင့်တဲ့လူတွေနဲ့ပေါင်းစည်းကြရမယ်အချိန်ပဲเนาะဒါလေးကျွန်တော်တို့ဒီနေ့ live မှာတက်ပြောတာတော်လိုင်းရဲ့အတွက်ဆိုရင်တော့ကဲမဖြစ်မနေမှကျွန်တော်တို့ PDF ပဲလုတ်ကိုလုတ်မယ်ဆိုရင်လာပါတော်လိုင်းရဲ့လုတ်မယ်ဆိုရင်လာပါရောက်အောင်ကျွေးမယ်ရောက်အောင်ရှာမယ်ရောက်အောင်တက်စင်မယ်ဗျာเนาะမိခိုဖို့နေဇတ်ဒေသမှာနေဖို့တတရားနိုင်ငံသွားဖို့ဆိုရင်တော့ကျေးဇူးပြုပြီးလာမနေပါနဲ့နော်လမ်းပါနေဖန်ခံပြီးတော့ခင်ဗျားတို့ဒုက္ခရောက်သွားမှာပဲရှိမယ်နော်ဒီနေ့ရန်သူကလည်းအခုဒီနေ့သူတို့ဒီလိုလှုပ်လိုက်တဲ့လှုပ်ွက်အပေါ်မှာဟိုကျွန်တော်တို့88မှာအာနာသိမ့်ပြီးတော့ခိုကြသလိုနော်ဆွေးပွားရောင်းဒေါ်လာရေးပြီးသွားတဲ့အချိန်မှာတော့ခိုကြသလိုမြို့ဒေါ်လာရေးကိုပြစ်တဲ့ရင်တော့ခိုကြသလို
ดีโลมาเตียเรไม่อาณาทุ่งไรเด็ดด้วยตอนเราตัวจะมาเนื้อจะดีตัวจะมาเย็นตัวจุดดีบาร์เลยเนาะยันดูมาเลยไอ้ด้วยจงเนี่ยมีอะไรสิได้เลยไอ้เราจะมาลุยันดูว่าเลยเขามีอะไรลายแล้วนี่มาสาวเมย์พ่อเมย์ปอดาไข่เมย์เนาะเย็บบ่พี่เสื้อผ้าทางไกลเนาะเขามีอะไรสั่งไอ้ทางไกลเมย์จีจันเตตารีทางไกลเมย์เนาะตัวเราเวียเวซ่าดิเชียงจีดิทางไกลเลยเมย์เนาะแล้วมาพามีรอ เออเขามีอะไรแล้วตัวแล้วขี่ตัวละมือเดียวดีจะไปมาอ่ะทุกยูไซบ้าเนาะในเอาด้วยตัวเราด้วยตัวจะลาจาราเราก็รอเอเซสวยสาลายมาเว้ยเนาะสมุทรทางไงมาเดียสมุทรทางไงน่าเลยใครอะเมย์มาเดียปวดทางไงน่าใครอะเมย์เราต้องย้ายเนี่ยยังไม่ได้สบิทองเนี่ยเรามีอาซาเพียวพี่ดามอยู่เลยยังตัวบางมือสูงลงไหนเนี่ยอะไรดีกูจะดีอ่ะเนาะไอ้ตัวอะไรเล่าไม่สูรุ่งเชนเนาะตัวอะไรตาบวยดีเนี่ยไปพี่บีโร เดี๋ยวจะเชื่อบีโร่บรรลุรามเลยเนาะบรรลุตัวรามเลยสุดเลยเอาเดี๋ยวจะไต่เมียบีโร่เนาะเส้นสิตุเนียร์ไรมาจันโอรุยูจีเดชิบาร์เลยมิวไรมาเนาะมิวไรมาจันโอรุยูจีเดชิเลยเรียกว่าตาวันท่านสาวเนี่ยลูเดชิเลยไอ้เราไอ้ลูเรนเนี่ยเชื่อบีย่าปูนายเนี่ยเนียร์ยานีบีโร่ลาจาบ้าเนาะมาดูการเดียข่ายของเราตอนเดียร์ในงานตัวผู้ตัวเราสวยเนาะเพราะเราเลี้ยงมาเนี่ยดูการยาวเลยไหม เดี๋ยวเราดีกันเดี๋ยวเราเอ๊ะจีนอะไรกันดีเนี่ยจันโอรุมวยยามเอซิดะทว่าบ่าวกูชามนี่เนี่ยเนาะใจอุ้ยเนี่ยเบื่อละพ่อทวดจ้าแม่ทว่าบ่าวชามไม่ชอบตัวนี้มาละโอ้ตองจีบตัวชามละเบื่อมาตัวชามเลยไอ้ทว่าบ่าวชาเร็คเข้มโมกูใจอุ้ยเนี่ยเบื่อละพ่อทวดยามเอ๊ะเนาะพ่อทวดยามเอ๊ะเฉยไหมสันตว่าเราในลุ่มยาเราเนาะสันตว่าเราไม่ใช่มาบูดีตาสิไม่เป็นอะไรเนาะมาเตียมูอาณาดรายอยู่พ่อพ่อแม่ใช่ดีมาเตียเรอาณาดรายอยู่พิวพี่ยามใช่แม่เราโกโลยงี้จะโกโลอารมณ์มีตาดูเส้นเบี้ยนี่จะแม่ตรงไรเรื่องเบาๆแม่เราหนีแก่บีบีนั่นแหละตรงไรยังอารมณ์ไม่ใช่หนีแก่บีบี โอ้จะใครมาพี่น่ะขมารุนน่ะมาใส่หูจะใครมาอยู่อะไรมีเราพิจารณาขมารุนน่ะมาใส่หูหนีแก่บีบีกี่ปีเนี่ยมาถูกการยาวน่ะขล่ะคลีดังอะไรตีระสิบปีจ้องนี่ไม่ให้พี่น่ะขมารุนน่ะมาใส่หูหนีแก่บีบีขล่ะอยากใครมาลีเนี่ยผมเจอแค่น่ะขมารุนน่ะมาใส่หูขมารุนหนีแก่บีบีอากูขมารุนน่ะใส่หัวบีเนาะขมารุนน่ะใส่หัวบีขมารุนเอ็นนี่เดียวมาดีอะไรไม่อ่านอะไรยาวลาบีอ่ะที่พี่อามาพี่ เนาะแต่สัจจะเนี่ยพี่วีระเนี่ยเขาได้คุยแล้วว่าแม่สุดเลยสาวพี่ก็ไม่รู้สิวเนาะสัจจะเนี่ยจอยสิคุยแล้วว่าแม่สุดเลยสาวพ่อลาบีก็ไม่รู้เนี่ยสายน้อยบีไอ้เราก็ไม่รู้พ่อทวดจารอเนาะยาววาลูบีรอโกลุ่มยาวีกามิตาดูเสบีเนี่ยพี่เอาสุดเลยเชนิริวโตไรโตเนาะแต่ไรจะบีรู้ลุ่มยาวีมาไว้ป่าจารอเนาะแต่ไรจะบีรู้ลุ่มยาวีมาอัตุรูตาวินท่านจารอ กูรู้อยู่ยี่กี่ชนิดกูรู้อยู่ยี่ตัวไรบ้างรู้เนาะจันโอรุบรู้ไว้ลงเลยบรู้ไว้สั่งยังเลยฮะงาโร่สนับยาเรานี่รู้เสียอุจจาร์นอกก็ไล่ไม่รู้ชีพสิขมีอาเบกเข้มมาไม่สู้ขมีอารุปีตูเรียเชียนี่ไต่เบื้องเว่ยแม่จ้องนารุชีเลยเนาะตั้มมาการิชีเลยปีตูเชียนี่อุจจาร์ไต่เบื้องเว่ยแม่เนาะข้าก็ลุงเอรีจ้องนารีเว่ย เจนเรชันเซ็ตมิวสิกดีไหมใช่เลยอะไรลูเรียนนอกการนี่อุตส่าห์ดูเรียนนอกการนี่เขามีอะไรไลฟ์พวกเราอาทุกบ้าเนาะเขามีอะไรเสียมาทวดใครเสียมาทวดนี่เนาะอุตส่าห์มีทวดจ้าแม่เนาะจ้องนารู้เย่ลุงเอรู้เย่เจนเรชันเซ็ตดีเย่อุตส่าห์มุนนอกการนี่เราไล่จ้าบ้าอ่ะมีเมียลุงเมียพวกด้วยอายุเรียนต่อรูปมายาเมื่อสุ่ยงานรู้จ้องนารู้เรียนออกส่งรัวกันเสียแม่ลูก คิดได้ไหมจ้องนารู้ว่าจุ้ยจ่อในนี่จะเป็นเนาะไม่มีลมยาพูดว่าอยู่ในตรงลูกผมว่ายามเมื่อส่วนเขาได้ลุงเอรู้ว่าอยู่ในอ่างส่งรัวกันชี้แก่เราไปไอ้เราลุงเอรจ้องนารีอุตส่าห์มุนนอกันนี่เฮียเยาว์มันอยู่ที่ไรจ้าวเราลูเลยเนาะพ่อทวดจ้าวเราลูเลยไม่รู้อ๋อบรรลุนี่เนาะตาตายาตาตาจ้องยาลุยยาญาสุเร ข้าเป้าไล่สารเสนาว่าเชนี่เสนาว่าเล่าอย่างนี้มาเล่าจ้าวันนี้หรอเนาะ
Neza lawi tengah lawu no malawa ne. Doga de jawu tadiya nengah tuabu soin malawa ne. No, tola ye loko di se anasengu piu lewu acai ngaru alupa abe helu sumbiye. Neza gule lawa, yangu mana lulu yare, mana mana lulu yare. Di ne cenderu dulu daibuah CDL ne kat tola ye alupa ngam ebiya. No, cenderu ne ya doang ni tahu ni thame. Ini sanksi apa loing? Tuh jadi sanksi apa? No, mama ngaji dah, ye kah jauh di loing. Mama ngaji dah, ye kah jauh di syaku me. Kemarin Juni bawa me boleh loing, Juni bawa syaku me. Nak kani loing, nak kani syaku me. Eh, kurang cuti boleh loing. Jadi yo, tena tuh jadi mintai kualu surat je, tuh jadi time. No, kurang mintai ada ya, syabe kuah kuah, jangan rot orang ini mah. Acheh biasa ni mem. Nara pidululua jangan rone itu, pupa upa mem boleh dulu. No, tola ini ane kua biu, neza mah kolong bu, duka deh cawu, ari seguri lo piala aja. Ini matiara mem ana iya, kamyaro tada miliu, sekoi lo kai bu, yaula bi sumaro, kamyaro ari mem ana iu, cobi bu, ngaro nene ali atu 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 mem sura segliu, muijaro. Nabi dahulu mereka mah dah cawan nilai mem. Nabi dahulu Amerika atau Doha dah cawan mem. Nabi dahulu Jepang atau Biaya mem. Aiy, the guru lumia uye. Tapi dahulu lumia uye. Ho ni bangunya tu ada ya, teriati lah le. Jono runai ngai sahutin tu Biaya baru, no? Jono ini ni luni dah. Taiwan mem luni dah. Tua Biaya tengah mem luni dah mahabu. Tua Biaya tengah mem kamera kena belum mem. No, tua biar dia jauh ni dek cing ni kena belum mem. Di sejauh dan ni apa kami harus layan ni umah be. Sejauh dan ni apa kami harus muzia diri kah ni umah be. Nau dadam ini diri kah ni umah be. Ero, kalau ini nau dadam ini melukuh di se anak ini he, mari ada kami anak. Kami harus di ne jauh, kami harus layan nau, kami harus dadam ini oh di luar show malah. Di luar tu mian ni apa, doha dari, wedari, ala, pamari. Aduh, pi, boleh amala. Jangan lo ko, ko aku, ko naik ne, ko naik ngan, ko di sana naik ne, no. Lula deh pidu, coba ana di sana naik ne, kau jangan lo macam coba lo hula. Aduh, jangan lo di ne, ayah, ayah ini aje me, no. Luru ana, luru piaya ame, luru ana di sana ame, luru dai buang buang ame. Si dia ni lupa baru, no. Si dia, jangan lo piaya milo atas tuan ame. Sidiang upian nozo upiam eh, luru lama tua ye upian nozo upiam eh, pidiya deh na rutai bahu ye nozo upiam eh, tapi macam pidiya tada luye luro, matai dona, pidiya telan deh na dili amam mahu, no, dina luni laga pidiya, lana kai dola ye tada mahu, luru tai bahu ye sidiang eh, lana kai dola ye hancan ini bawa mah. Hello, jono. Pau tua jawa, no? Tua bangku macam ni, pau tua jawa. Oh, kebiasaan bos ni. Ada di mana lu ni lah? Kebawa uang mu, tak mani lah di ni, thok kau bilai buat. Alau di mau, no? Kebawa uang mu, itu tak mani lah di ni, thok kau bilai bodi, malu. Tapi macam, matiamu kau ni uro, matiamu kaya ni uro. Kemarin layu ni nih, biru luru layu ni nih, pop tua ya macam ni, di ni luru ni lah, no? Kalau jono lu, biru luru tu utiak cendiri dah nih sayang abi, no? Enam orang tak kaya macam ni lah, ngaruh ya bapa macam dia, ngaruh mew bapa macam dia, ngami dadu bapa macam dia, niat tu tu kaya ni kaum pun orang ngah dadu mimau, alah, oh gaya biru tu orang ngah dadu mimau. Jadi ni jasong dua orang haru na bama masai u, ayo neger luri, ah, terus ni ngan apa lau cina yo suge le, ini ni ber, kena sah cawu ni pi bi, ah, sebaya ngan apa masai u jauh ni dalu ni jala, luai la lai dah, kena sah cawu ni pi doa bi, kamera dah mati dah, kamera dah ngan apa masai u lo tena, ari pi ni dah sebaya jau, no, sebaya ramah kongsong dua orang na, napa Tongsi aje, napa cerita ni yang we dia? Time itu sahijalah malam, malam ni lagi.
เนาะตะราเนี่ยไม่พ้องได้หูเนาะตะราเนี่ยไม่ซ้อมได้หูแลนเนี่ยไม่พ้องได้หูเสยองค์นี่สาธินจองนี่တိုင်းပြည်တည်ဆောက်ရေးလောရမှာဘာမှမလုပ်နိုင်မနဲ့ဒီစစ်ပွဲထဲမှာမြုပ်သွားတာအဲ့ဒါကြီးကိုခမားတို့ကမဆိုင်မှုထင်နေကြတာဒီနေ့ဘာဖြစ်လို့ထိုင်ရတိုးတက်သွားလဲဟမ်ဒီနေ့ထိုင်ရဘာဖြစ်လို့ခမားတို့ဟိုအရင်တော့ဝင်းတုံးနဲ့သိရင်ရပါတယ်ဆိုတော့နော်ဗမာတွေကခွေးနိုင်ချီးနိုင်နိုင်တဲ့ထိုင်ရဘာဖြစ်လို့အခုဒီနေ့ထိုင်မှာကျွန်တော်တို့ဗမာပေါင်းတန်ပေါင်းများစွာကျွန်သွားခံနေရတယ်ဗမာတွေကိုဖမားတွေဆိုပြီးဘာဖြစ်လို့နှိမ်ခါတဲ့နှိမ်တဲ့အခြေအနေကိုရောက်သွားလဲထိုင်ရဘာဖြစ်လို့မြင့်တက်သွားလဲစစ်ပွဲမရှိဘူးเนาะသူ့နိုင်ငံရဲ့ဝင်ငွေတွေကစစ်ပွဲထဲမှာမပြုံးသေးသွားဘူးเนาะရန်ကိုရန်ငွေတွေဖြစ်မပြည့်စည်သွားဘူးအဲ့အတွက်သူများနိုင်ငံတီဆောက်နိုင်တယ်စေယုံတွေတီဆောက်နိုင်တယ်လန်ဒါတွေတီဆောက်နိုင်တယ်ဒီနေ့သူ့နိုင်ငံမှာသူ့နိုင်ငံသားဘယ်သူမဆိုဟာเนาะသူ့နိုင်ငံသားမပြောပါနဲ့ခင်ဗျားတို့ကကျွန်တော်တို့ဗမာနိုင်ငံရဲ့နေရောက်နေတဲ့လူပေါင်းများစွာเนาะစေကူးသားနိုင်တယ်နော်ဆေးရုံလေးကိုထုတ်ပေးလာတဲ့ကက်ကလေးကင်ပြီးသွားလိုက်တာနဲ့ကျွန်တော်တို့ဆေးကုသနိုင်ပြီနော်ဒီမှာတရားဝင်အလုတ်ကင်ရှိတယ်ဆိုတော့ကက်ကလေးကင်သွားရင်ဆိုင်ငယ်အကျွေးဝယ်စီလို့ရပြီကားအကျွေးဝယ်စီလို့ရနေပြီလူတန်းစီနေပြီနော်သူ့နိုင်ငံသားတော့မဟုတ်ဘူးနော်ကျွန်နေဖြစ်အလုတ်သမားတွေဖြစ်ရွှေပြောင်းလုတ်သားတွေဖြစ်သူများနိုင်ငံမှာမိခိုးနေရတဲ့ကျွန်တော်တို့တွေတော့ဟုတ်လားဆိုင်ငယ်လူတန်းစီစီလို့ရတယ်ကားလူတန်းစီစီလို့ရတယ်ဆေးကုသကွင်းရှိတယ်သမင်းနေတိုင်းဟင်းကောင်းကောင်းနဲ့အစားအသောက်ဖွယ်ဖွယ်ရတဲ့နေ့တိုင်းစားနိုင်တယ်။ထိုင်းနိုင်ငံမှာလုံးလုံးနဲ့လူတိုင်းညနေသောဘီယာလေးနဲ့သာသာယာကာရာဝေလေးဆိုပြီးနေနိုင်တယ်။ဘာဖြစ်လို့အဲ့လိုချိန်နေလဲ။စစ်ပွဲမရှိလို့ပေါ့။ခမတို့ကစစ်ပွဲကြီးထဲမှာဖတ်နေပြီးအဲ့စစ်ပွဲကြီးကိုငါနဲ့မဆိုင်ရောက်မလာဘူးဆိုနေသာလို့နေခဲ့လို့ဒီနေ့စစ်ပွဲထဲမှာတိုင်းပြည်လည်းဆုံးဖြတ်တတ်ဘဝတွေလည်းဆုံးဖြတ်တတ်ဒီအာဏာရှင်တွေကအခွင့်အရေးတွေယူပြီးတော့နော်အာဏာရှင်တွေကမတရားနိုင်ခြင်းမှုခံခဲ့ကြအဲ့တော့ခင်ဗျားတို့မတော်သေးဘူးလားကိုငါနဲ့မဆိုင်လို့နေတဲ့ဟာတွေကိုခင်ဗျားတို့အခုရောက်လာပြီခင်ဗျားတို့အိမ်ထဲကိုခင်ဗျားတို့သားသမီးတွေကိုခွေးလုတ်ခိုင်းပြီနော်ခင်ဗျားတို့မိသားစုတွေကိုခွေးလုတ်ခိုင်းပြီဟမ်ခွေးဘွားမှာနေကြတော့စစ်ခွေးဘွားမှာနေကြလုံးကြတော့ဆိုပြီးသူတို့ရဲ့အာဏာရှင်တွေကအသုံးချခံဘွားကိုခိုင်းပြီတော့ခင်ဗျားတို့ဖောက်မထွက်ကြသေးဘူးလားယုံမထွက်ကြသေးဘူးလားပေါက်ထွက်ဖို့မစူးစမ်းကြသေးဘူးလားငါတို့အခုဒီနေ့ခင်ဗျားတို့လွတ်မြောက်သွားရင်ရောတယောက်ချင်းနှစ်ယောက်ချင်းခင်ဗျားတို့ရှောင်မယ်ဗျာအမေရိကရောက်မယ်ခင်ဗျားတို့ဗမာပြည်ကကြံတဲ့ဆွေမျိုးတွေရောဒီဖိနိတ်ခံဘဝမှာမနေတော့ဘူးလားအဲ့ဒီဆွေမျိုးတွေရတယ်မွေးလာမဲ့သားသမီးတွေနော်သားစဉ်မြေဆက်ကဒီစစ်တုံဘဝမှာဒီတိုင်းပဲခင်ဗျားတို့ထားမလားဒီစစ်ခွေးလောက်ရမယ်ဆိုတော့စစ်ခွေးတွေဖြစ်ခံကြမလားမတရားမှုကခမားတို့စီကိုလက်တွေ့ရောက်ပြီးတနိုင်ငံလုံးစီရောက်တာเนาะရန်ကုန်ရဲ့မန္တလေးရဲ့စကိုင်းရဲ့မဟုတ်တော့ဘူးအခုနိုင်ငံသားတိုင်းဆိုတော့မတရားတဲ့မိန်းအာဏာကြီးကိုထိုးလိုက်တာနိုင်ငံသားတိုင်းတော့တဆက်ရှင်နဲ့ပြည်ပြည်သူတိုင်းတော့ဒါကခမားစာရွက်ပေါ်ကနေထိုးတဲ့မတရားတဲ့မိန်းအာဏာဆက်ရှင်နဲ့ပြည်ပြည်သူတိုင်းอ่ะเอ๊ะစစ်ကျင်းနဲ့မပြေပဲနဲ့စစ်မှုထမ်းဆိုတဲ့အားထဲမှာမပါပဲနဲ့ကလေးပေါင်းများစွာစစ်ပွဲကြားကနေပြေးနေရတယ်နော်ကလေးပေါင်းများစွာကြောင်းမတက်ကြအောင်နော်ကလေးပေါင်းများစွာမိဘတွေမဲ့နေကြရယ်နော်ကလေးပေါင်းများစွာစားစရာမရှိအဝတ်အထည်မရှိနဲ့နေဆက်ဒေသပေါင်းများစွာမှာနော်ဒုက္ခတွေပြီးရပ်တည်နေကြရယ်နော်ဆက်ရှင်ရောက်တယ်အဲ့ထဲမှာခမားတို့သားသမီးတွေမပါတော့ဘူးလားဟမ်အဲ့ထဲမှာခမားတို့သားသမီးတွေအခုဒီနေ့မပါသေးဘူးနောင်ပါမသွားဘူးလို့ခမားတို့အာမခံနိုင်လားဟမ်ပြစ်ထားလိုက်တဲ့ဘယ်မှမသိပြစ်လိုက်တဲ့ဟိုလေနဲ့ပြစ်မှမသိလက်နဲ့ကြည့်နဲ့ပြစ်မှမသိဘယ်မှမသိကြလာတဲ့ကြည်တန်ကြောင့်ဘယ်မှမသိကြလာတဲ့ဘုံကြောင့်ခမရတို့သားသမီးတွေခြေလက်တွေပြတ်မသွားဘူးเนาะခမရတို့သားသမီးတွေအသက်တွေထွက်မသွားဘူးလို့ပြောနိုင်လားခမရတို့ဒီနေ့မြင်းမရတော့ဘူးရှောင်မရတော့ဘူးเนาะစစ်ပွဲကခမရတို့အိမ်ရှိကိုရောက်ပြီစစ်ပွဲကခမရတို့အိမ်နဲ့ထိဝင်လာပြီခမရတို့သားသမီးတွေခမရတို့ဆွေစဉ်မျိုးဆက်တွေကိုနော်ဒီစစ်ပွဲတော့ဆွဲသွင်းနေပြီစစ်ပွဲထဲမှာတေခိုင်းနေပြီစစ်ခွေးဖြစ်ခိုင်းနေပြီအဲ့တော့ခင်ဗျားတို့ငါလွတ်ပြီးရောငါဘေးကင်းပြီးရောဆိုတော့စိတ်ဓာတ်တွေတော့မမွေးကြနဲ့တော့နေသက်နေသားမှာလာခိုးလုံုံတော့မလာကြနဲ့တော့တတရနိုင်ငံတွေစီကိုထွက်ပြီးဒုက္ခသည်ရှောက်ဖို့လောက်နေတော့ခင်ဗျားတို့ငါတကူကောင်းသမားတွေမဖြစ်ကြနဲ့တော့နော်ခမားတို့ဘလို့တော်လာမလဲဘလို့ဒီတိုက်ပွဲထဲမှာပါမလဲခေါင်းရည်ရရမဲ့အချိန်
ฮะนี่ยงแต่ในโรงงานนี่มันยงไม่ตัวในโรงงานหรือยงแต่ในลูกพี่ว่าไม่ใช่ไอ้มาเสียตาสมิโยตัวมันในโรงงานตาโรไม่รู้ดีจังอ่ะตัวอะไรล่ะครับดีเข้มมาเราเบียจังบาสามาไม่ตีเนี่ยอาสูบิโรตาสินจังนี่ตัวบูตาไม่ใช่จังนั่นเลยจังไม่ได้ใครเนาะเวลานี้ลมมันตัวใครเนาะดีใช่ยาจังนั่นเลยสิเดียวเวลานั้นสิเดียวลูกลูรู้ว่าไปรู้แล้วมาทรวงเลยทอดจ้าโร ที่ดูรู้แล้วมาสวยดีเนาะที่ดูรู้แล้วมาอย่างสิ่งของพี่เราเราแค่นี้เราในตาลุนี่กูไอ้เนี่ยแกเราเราดีได้มีดีเช่นนี้พี่ล่ะดีได้เราเราเส้นนี้เราไม่เอาเราปากูปากเราไม่เราไตกูไตเราไม่สวยใช่ไหมหรอไอ้โน่นี่มาไทยมาทบดีเอาเลยแบบไทยนั่นดูเรียงงานนั้นมาใส่หูนี่ละเว้ยแล้วเนี่ยดูเรียงเราเบี้ยงตัวอ่ะกูไม่รู้บาดได้ไหนนี่เลย ฮะไม่รู้ไอ้เนี่ยไม่ได้ยาวลาบีไม่รู้สิเขยเราว่าเราไหมไม่รู้นะสายว่าบีกูรู้อืมไอ้เนี่ยว่าเราอะไรที่มาลงได้ลูเราไปพี่มาอย่าละกูไม่รู้ประตูก็พี่อย่าเลยพี่อย่าเลยฮะไม่รู้บ้าบีกูไม่รู้พี่อย่าละไม่รู้สาวเนี่ยวิ่งมาสมุทรทางไกลบุไม่รู้เสือเสือบุเนาะเสือไปแล้วมาโตชาบุเส้นนี้พี่เนี่ยไม่รู้ไทยเนี่ยงานกองเดียวไม่รู้พี่อย่าละ มาดูไทยมาเนี่ยวิโรลุบีมาเทียนเนี่ยเนาะมาดูเบมานี่โรลุบีมาเทียนเนี่ยทีนี้สิบปีอะเมนูสิวยาวตัวบีเมนูอาลูเนี่ยใส่ตัวบีเมนูเอ้ก้ามวยละเมตตาตุ้มีดินอะไรใส่ตัวบีไอ้เราจะเอาเบี้ยจีน่ะใช้อุ้ยเนี่ยสูงไม่ได้ถ้าบ้ากูมาใช้เนี่ยพอด้วยเนาะอยู่รู้อุตส่าห์มาดูดีสิเด เนาะอยู่รู้อุตส่าห์มาดูดีสิเด็กเนาะขมารู้จ้องหน้ารู้ยงจีบ้าปีลุงเอารู้ยงจีบ้าโยธาเด็กเด็กก็ยงจีบ้าเนาะคิดได้คิดได้มาไม่มีลุงเมียพูดด้วยสูรุษีอายุเรื่องตองรู้ปูมาย่าไม่สวยเนาะไม่มีลุงเมียพูดด้วยอายุเรื่องตองรู้ปูมาย่าไม่สวยเอาสองหลักสี่สิ่งมาสวยจ้องหน้าอยู่เรื่องสี่ลุงเอออยู่เรื่องสี่เนาะโยธาเด็กอยู่เรื่องสี่อะไรอายุเรื่องยิ้มเบี้ยไม่ดูดูสี่เนาะลุงเอารู้สี่จ้องหน้ารู้สี่ ไอ้ละขมารู้ยงจีด้าเนาะลุงไงเรื่องเจ้าหน้าเรียขมารู้ตาตมีขมารู้เรื่องด้วยขมารู้ตาตมีเรื่องด้วยทีนี้ละบัวบ้องบัวเรื่องยิ้มมีใจบัวเวนี่จ้าขมารู้เรื่องเสียนี่ทั่วไปเลยไหมขมารู้นอกอะไรพูดอะไรนะเนาะแล้วมองเสียนี่อุตส่าห์มีทั่วไอ้ทั่วนั้นลุงไงเรื่องนอกมาขมารู้ชี้นี่บาดีจ้าฉะนั้นเสียมาใต้เนี่ยปีเดียดสิไอ้ใต้เนี่ยปีเดียดเดียว นอกจากนี้ย้อนให้มาจีย้อนให้มาไม่รู้เล็บบุย้อนให้มาไม่รู้ด้วยสานายก็สูบท็อปไปในเมลูรีชี้ในบาดีบ้าที่เราได้บีเยจีได้ใช่เนาะที่เราได้บีอันนากาฮะลงเลยแล้วขมารู้สมเพียชดีขมารู้บ่าวมูรีพอมามูรีร้องไม่ใช่มาจนเราดีในไงที่อะไรทุ่มหอบย้อนจิม ในไงที่อะไรทุ่มหอบย้อนบีฮะเสร็จแล้วปุ๊บมาเข้ามาอุ้งสูบีโร่เสียงพี่อาไม่ใช่หัวเราขมารู้มีมีตีบีขมารู้เล็ดด้วยขันดาบีบีงานนั้นภาษาอีสานเนี่ยแกได้รู้เลยกูขมารู้ที่อยู่ไอ้มาเตียร์ไอ้ไม่อันนั้นเลยยาวเลยงั้นจนเราว่าในไงที่อะไรมาหอบยังเอาป้าจ้ามาสูบีมาสี่ยงยังเอาขมารู้กูบ้ากูป้าอามากูเส้นกูป้าลาโรมาขมารู้กูอะไรขมารู้ตาตมีมือเสียดีเลยลมยาวมือด้วย อันนั้นก็ดอกไว้จุดอาทุกอารมณ์งาเป็นอาปามเลยลูกไว้ต้องสู้กันไม่ใช่พี่เนาะช่องธรรมะสิเนาะสวัสดีบ่าวเต้ามาเลยเนาะช่องนี้ช่องสาวบุตรเดียร์นั่งกันทบุรอดมาเสด็จเวลาจะบ้านเนาะยันดูว่าเสียอาณาเสียนี่อะด้วยจงมีอะไรกะลิงกิจด้วยจงพี่นี่จะด้วยจงแล้วในอากูเรด้วยจงแม่รู้เรื่องมีอะไรทีนี้ ตัวรูปเสด็จเดมาพิวเกินเนี่ยพิวเกินมุยอยู่เนาะเทมุพาวจูซาระอันนี้ขมารู้วงตัวจนเราดีไปกูทัวร์ลามะแล้วดูสวยสิมาขมารู้ตมิโอเวนตมิโอทัวร์ปอดาสวยบุตุมาเอ็มซีบุเนาะตมิโอเวนตมิโอทัวร์ปอดาสวยแม่จ้าแล้วมาเกาหลีก็วิโรการดีว่าลาดันเซนังโนรุไทยนะไปตัวมาเลยสูบิโรลงมาไอ้เราขมารู้ปีเดียลบุลามะสวยเนาะตีชาจาแต่ในไงตัวนั้นพูดดีเนี่ยใช่เสือดีเจชีบาดี ไปตัวเมื่อสุดเลยใครมาเรียนลิซ่าชีบาดีเนาะประตูดีตัวเมื่อสุดเลยยิงยงเจอะไร
ဖိတ်ခေါ်ကမ်းလှမ်းမှုတွေရှိပါသေး။ရောင်းဝါးဝါးနေတော့မလာနဲ့လမ်းမာတွေဆွဲစားခံရမယ်။တော်လိုက်ရေးလုံးမဲ့ဆိုပိုက်ပြချက်ရှိရင်မွေးမရင်တွူးရင်ဖြောင်းနေတဲ့။တော့ဟို1996ခုနှစ်ကာလလောက်မှာနော်ကျွန်တော်နောင်တော်ကြီးဥတည်မင်းမှာလိုက်တဲ့စကားမွေးမင်းတွင်းဖြောင်းပါတယ်ငါတူရဲ့ဒီနေ့ကျွန်တော်တို့မွေးမန်လို့တွင်းဝင်ဖြောင်းခဲ့ကြပြီနော်တော်လာရေးသမားဆိုတဲ့ဘဝမှာနှစ်ပေါင်းများစွာရပ်တည်နိုင်ခဲ့ပြီအေးဒီလိုပဲခင်ဗျားတို့တော်လန်မို့အတွက်စိတ်ကူးမှရင်တွင်းဝင်ဖြောင်းလိမ့်မယ်နော်တော်လန်မို့အတွက်စိတ်ကူးတာမှန်ပါစေဗျာနော်အဲ့တော့လာပါတော်လိုင်းရေးလုပ်ဖို့ဆိုရင်လာပါဝမ်မလီဝဲကန်နေရာချမယ်ကျိုးမယ်မရှိရှိတာတက်ဆင်မယ်မရှိရှိတာကျွေးမယ်အတူတူရုံးမယ်ခိုးလုံးမို့ဆိုရင်တော့ကျွန်တော်တို့စီမဆက်သွယ်နဲ့နော်ခိုးလုံးမို့ဆိုရင်ပွဲသားတွေရှိပါလိမ့်မယ်ဝဲသားတွေရှိပါလိမ့်မယ်အဲ့ဒီဝဲသားပွဲသားတွေကနေတစ်ဆင့်ခင်ဗျားတို့အလိုလိုတော်လိုင်းရေးအတွက်ဆိုတော့ကျွန်တော်တို့လည်းအလိုလိုတော်လည်းရေကိုပြည်တွင်းကတောင်းဝင်ထမ်းခြင်းပြည်တွင်းမှာရှေ့ရဥဆောင်မဲ့လူငယ်မျိုးဆက်တစ်တွေရှိရဲ့အဲ့လူငယ်မျိုးဆက်တစ်တွေရဲ့နောက်ကလိုက်ပြီးဒါပေမဲ့ဒီနေ့လုံနေတဲ့လိုအပ်ချက်ကရှင်းရှင်းလေးတော့ခင်ဗျားတို့ပတ်ဝန်းကျင်နဲ့ဒီနေ့ဒါကူကျွန်တော်ပြောချင်တဲ့စကားအားလုံးပြောတာထိုင်းနိုင်ငံမှာနေတဲ့လူတွေပြည်တွင်းမှာမအားလို့မိသားစုတွေရှိတယ်ပြည်တွင်းမှာနေတဲ့လူတွေနှိစက်ရအောင်ပြောထိုင်းရလူတွေမိသားစုတွေကိုပြောကြောင်းသွားနေတာတွေရက်လိုက်ပါတော့နော်အရင်နေ့ကြောင်းကိုလွတ်နေတာတွေရက်လိုက်ပါတော့အနေဆုံးစင်ကြောင်းသားတွေစီဒီအန်ဆက်လုပ်လိုက်ပါဝန်ထမ်းတွေရုံးတက်နေတာတွေနော်ရက်လိုက်ပါတော့ရန်နေရာကြီးရက်သွားဟာဒီမတရားတဲ့အမိတ်အာဏာမှန်သမျှနော်မတရားတဲ့အမိတ်အာဏာမှန်သမျှဆန့်ကျင်ကြမယ်ဒီအတွက်ငါတို့စစ်မှုမထမ်းနိုင်ဘူးဒီအတွက်ငါတို့မင်းတို့ထုတ်ပြန်တဲ့အမိတ်တွေမလိုက်နိုင်ဘူးဒါကြောင့်ရုံးမတက်ပါဘူးဆိုခင်ဗျားတို့ရုံးထွက်လိုက်ရုံးမတက်နဲ့ရုံးထွက်အဲ့ဒီဘယ်သူမှရုံးမသွားကြီးလှုပ်လိုက်တော့ကျွန်တော်တို့ထောက်ပို့တဲ့လူကျွန်တော်တို့တာဝန်ကျွန်တော်တို့ကြည်အောင်လုပ်မယ်လိုအပ်လာရင်ကိုယ်တိုင်ဝင်တိုက်မယ်ကိုယ်တိုင်ထွက်တိုက်မယ်နော်ဒီနေ့ကျွန်တော်တို့ကာဝေးဝန်ကြီးဌာနနော်မြို့သားညီရေးဆွေးရဲကာဝေးဝန်ကြီးဌာနအောက်မှာတာဝန်ထမ်းဆောင်နေတယ်တုံညာစီထောက်ပို့တာဝန်ယူပါပြောတဲ့အတွက်တုံညာစီထောက်ပို့ယူတယ်ဆန်ရှာပေးမဲ့အလုပ်ရိတ်ခရှာမဲ့အလုပ်ကြည်ဖို့ရှာမဲ့အလုပ်စေဝါရှာမဲ့အလုပ်ယူနီဖောင်းဖို့ရှာမဲ့အလုပ်တုံညာစီတို့ထမ်းဆောင်နေတယ်အေးလိုအပ်လာလို့ဝင်တိုက်တော့กว่าလို့ပြောရင်ရော့ဟိုက်မှာတနတ်ဆိုဝင်တိုက်မယ်เนาะကျွန်တော်တို့ဒီလိုတာဝန်ထမ်းနေတယ်ဒီလိုပဲခင်ဗျားတို့တွေရဲ့ပြည်သူလူထုရဲ့ပူပေါင်းပါဝင်မှုကလည်းကြာရမှာတာဝန်ထမ်းပေးပါเนาะစီဒီအန်လောက်တဲ့နီးနဲ့တာဝန်ထမ်းမှာလမ်းမပေါ်ထွက်တိုက်တဲ့နီးနဲ့ထမ်းမှာကျွန်တော်တို့လက်နက်ကင်ဒေါ်လာရေးကိုအရှိန်မြင့်နိုင်အောင်ကျွန်တော်တို့ထောက်ပို့မယ်စူးစမ်းမယ်လက်နက်ကင်ဒေါ်လာရေးကလည်းအရှိန်မြင့်ရမယ်မြင့်နေတဲ့အချိန်ဖြစ်တယ်ဒီအတွက်အန်ယူဂျီကိုတောင်းဆိုဖို့နော်အနုကြီးနဲ့ဆွေးနွေးဖို့ကျွန်တော်တို့တိုးစားကြမယ်နော်လက်နက်ကိုင်ဒေါ်လာရေးတဲ့ EAO တွေနဲ့ခေါင်းချင်းရိုက်ကြမယ်ရိုက်နေကြမှာပဲတိုင်းပြည်ရဲ့ဖြစ်လာတဲ့အခြေအနေပေါ်မှာဒီနေ့ကျွန်တော်တို့ဒေါ်လာရေးအတိုင်းဝိုင်းမှာဘယ်သူမှဒီတိုင်းနေမှာမဟုတ်ဘူးနော်အနုကြီးနဲ့အနုကြီးတော့ခုချိန်မှာလူစည်းပိုင်းခေါင်းရိုက်နေပြီနော် EAO တွေနဲ့ခေါင်းချင်းရိုက်ဆွေးနွေးနေပြီဖြစ်လာမဲ့အခြေအနေတွေပေါ်မှာကျွန်တော်တို့လို့တာမန်ဟုတ်လားတာမန်ကျွန်တော်တို့ဒီကောင်းဆောင်ငယ်အစင်းတွေတော်မှာအခုလိုလိုင်းမတက်ပြောပြီးဖြစ်လာနိုင်တဲ့အခြေအနေတွေပေါ်သုံးသပ်ဆွေးနွေးနေဒီဒေါ်လာရေးတစ်ခုလုံးကိုခေါင်းထဲမှာထားပြီးအလုပ်လုပ်နေတဲ့ဒေါ်လာရေးကောင်းဆောင်တွေကျွန်တော်တို့တဲ့ပို့အလုပ်လုပ်နေပြီဆိုတော့ခင်ဗျားတို့ယုံကြည်လိုက်နော်အဲ့တော့ကျွန်တော်တို့တိုက်တွန်းတယ်နိုးစော်တယ်ဒီနေ့ခေါင်းငုတ်ခံရမယ့်အချိန်မဟုတ်တော့ဘူးစံတဝါဝါနဲ့ထွက်ပေါက်လိုက်ရှာရမယ့်အချိန်မဟုတ်ဘူးဖောက်ထွက်ရမယ့်အချိန်နော်ကိုယ်တိုင်ဖောက်ထွက်ရမယ့်အချိန်မတရားတဲ့မိန်အာဏာမှန်သမျှဖီဆန်ရမယ်ဆိုပြီးတော့တတ္တိရှိရှိဖီဆန်ရမယ်အချိန်နော်ငါတို့နဲ့မဆိုင်ဘူးဆိုပြီးနေရမယ်အချိန်တွေမဟုတ်ဘူးမတရားမှုကငါတို့စီရောက်လာပြီးငါတို့ကိုယ်တိုင်နော်ဖီလို့ကြွတယ်ထီလို့ခြားတယ်လို့ပါမယ်အချိန်ပြီခင်ဗျားတို့ပါမယ်အချိန်နော်တရားကိုကျွန်တော်ဒီနေ့ live လွှင့်ပြောတာပါနော်ကျွန်တော်တို့မှအာအာမလို့အာမရဖြစ်ရတာတွေနော်နေ့စဉ်စိတ်နှလုံးမချမ်းမရတာတွေဟောဆရာနာရှင်နဲ့ပတ်သက်ပြီးတော့နာကြီးနေရတဲ့နာကြီးမှုတွေအများကြီးရှိပါတယ်เนาะနေ့စဉ်နဲ့မြလဲကျွန်တော်တို့ရဲဘော်တွေထိခိုက်ဆုံးဆုံးเนาะကျွန်တော်တို့ရဲဘော်တွေတရားရကျွန်တော်တို့ရဲဘော်တွေကြာဆုံးနေလဲနေ့စဉ်လို့ရှိနေပါတယ်เนาะဒီအတွက်ကျွန်တော်တို့အပိုင်းကတော်လိုက်ရဲဘော်တွေ PDF တွေဘုံကြပါတော့เนาะပြည်သူလူထုကလည်းဒီတော်လိုက်ရဲကြီးတွေမှာ
ပါကြပါတော့เนาะပြည်သူလူထုကလည်းဒီကိစ္စတွေကငါတို့နဲ့တိုက်တိုက်သက်ဆိုင်သွားပြီเนาะငါတို့ပါမရတော့မယ်ငါတို့လူမြောက်မှုကိုငါတို့ကိုယ်တိုင်အထောက်ယူရမယ်လို့เนาะစိတ်နှလုံးပိုင်ဖြတ်ကြပါတော့เนาะကျွန်တော်ပြည်သူပြည်တော်ဒီဗီဒီယိုဖိုင်လေးကိုแชร์ပေးပါเนาะကျွန်တော်တို့ကြော်လိုက်ကိုရုပ်သိမ်းပါတယ်ကျွန်တော်တို့တော်လိုက်ရေးမဟုတ်ချအောင်အမယ်အချိန်ရောက်လာပြီဖြစ်ရင်ကြွားမယ်ထိရင်ချမယ
ဒီကိုစီတာဝန်တိုင်းတစ်ပန်ထမ်းဆောင်ကြကျွန်တော်တို့နိုင်ငံလွတ်လပ်ရမယ်ကျွန်တော်တို့နိုင်ငံတေချာပေါက်လွတ်မြောက်ရမယ်ခြေကိုရောက်ပြီဗျာเนาะ